ဘယ်နဲ့ကြောက်နိဗ္ဗာန်လေးစေကျော်တိုင်တိုင်ဝိပဿနာဖြစ်ဖြစ်မြင်ပါရဲ့သားနဲ့အားလည်းထုတ်ပါရဲ့သားနဲ့ဘယ်နဲ့ကြောက်မင်းမြန်ပုံညာနိဗ္ဗာန်ဆိုတဲ့တရားကြီးအာယုံမပြုနိုင်ပါလိမ့်မယ်လို့မေးလို့ရှိရင်ရေတရားဓမ္မတွေပြီးပြီးသားဖြစ်ပါလိမ့်မယ်ရှင်သန္တာကြီး နိဗ္ဗာန်လေးဆိုကြရင်အနိစ္စဒုက္ခအနတ္တတွေကိုကျိုးစားပါရဲ့သားနဲ့ဘယ်နဲ့ကြောင့်မင်းညာကိုညာမရပါလိမ့်မလဲလို့မေးရင်မင်းသိကြဒိဋ္ဌိမကွာပဲနဲ့ဝိပဿနာရှုနေတဲ့အတွက်ဒိဋ္ဌိကနေတော့ကြဒကာရမတို့သိတဲ့တိုင်နဲ့ဝိပဿနာဉာဏ်ကအားနေတဲ့ဝိပဿနာဉာဏ်ဖြစ်နေတယ်လို့ဆိုတာသဘောကျ ဘယ်နဲ့ကြောင့်သူဒိဋ္ဌိမကွာဘဲနဲ့ဥပါဒနာရှုနေတယ်လို့မေးတဲ့ခါကျတော့ပဋိစ္စသမုပ္ပါဒ်ကိုမစင်စားဘဲနဲ့ရှုနေတဲ့အတွက်ဒိဋ္ဌိကမကွာဒိဋ္ဌိကမကွာဘဲနဲ့ဉာဏ်နဲ့ကြည်လိုက်ကြည်လိုက်ကြည်လိုက်ဆိုတဲ့အနေစာတွေသူရှုပြီးကြလားနေပါလေဘုရားဝေရှုပြီးနေ냐ဆိုလဲခရီးပောက်ပါရဲ့လားလို့မေးလို့ရှိရင်ဖြင့်သမုံလို့ဘယ်နဲ့ဖြေကြောင်း ဒါပြန်တာဓမ္မလေးပရိစ္ဆေသမုပ္ပါဒ်နားမလဲဘူးနားမလဲဘူးရှိသောကြောင့်ဒိဋ္ဌိကကဒိဋ္ဌိကပိရိကလာနေသောကြောင့်ဥပါဒနာဖြင့်ရှုညာတော်လဲမင်းညာဘုံညာနိဗ္ဗာန်ကိုအာရုံပြုနိုင်ပါရဲ့လားသဘောပါကြအဲ့ဒါကြောင့်ရှင်အနန္ဒကဒိဋ္ဌိကသုံးပုံရှားဟုတ်ပိရိကလာရှင်သန္ဒက သာတိပြေကနေပြီးကောသံဝိပြီးရှင်အနန္ဒရှိတဲ့ရှိသို့သွားပါလေဆိုရဲလို့သွားပြီးဒီကလာသူလျှောက်တယ်ရှင်ဘုရားတပည့်တော်ဒီကားလို့ဆိုရင်နေသတ္တကနတ္တတွေသာတိပြေကကိုယ်တော်တွေလည်းဟောပါလေတပည့်တော်ကိုယ်တိုင်လည်းကြိုးစားပါလေဆိုရဲလို့ကြိုးစားရတယ်လို့ရခိရပြီးတယ်မရောက်ခွင့်နဲ့ဘယ်တော့မှသင်္ခါရချုပ်တဲ့နိဗ္ဗာန်မမြင်ဘူးလို့သူကလျှောက်တယ်နော်ဒကာဓမ္မတို့ပါတယ်လား သင်္ခါရချုပ်တဲ့နိဗ္ဗာန်ကိုသူမမြင်ဘူးခန္ဓာချုပ်တဲ့နိဗ္ဗာန်လည်းမမြင်ဘူးသင်ချက်ပါလေသင်္ခါရချုပ်တဲ့နိဗ္ဗာန်လည်းမမြင်ဘူးခန္ဓာချုပ်တဲ့နိဗ္ဗာန်လည်းမမြင်ဘူးဒီမှာဒီနေ့ချက်သူမြင်ဘူးဆိုတော့ရာဂဒေါသမောဟချုပ်တဲ့နိဗ္ဗာန်လည်းပြင်းနိုင်ရရှိသေးရဲ့လားအဲ့ဒါကြောင့် ဒကာဓမ္မနိဗ္ဗာန်ဆိုတာဘာတော့လို့မေးလို့ရှိရင်ဖြင့်အခုရှင်သန္ဒယောဂါထောက်ကြည့်လို့ရှိရင်ဖြင့်ဟောဆိုလိုက်တော့မောင်ကိုရေးမိပါလိမ့်မယ်ဖြစ်ပြသင်္ခါရချုပ်ရနိဗ္ဗာန်ဆိုတာဘာပါလဲဖြစ်ပြသင်္ခါရချုပ်ကိုရှိမှာဒကာဓမ္မတွေရှုလိုက်တဲ့အခါကျလို့ရှိရင်ကိုယ်စိတ်ကိုရှုရှုဝေဒနာတွေရှုရှုရုပ်တွေရှုရှုရှုကျင်လာရှုပါတဲ့ဘုန်းကြီးတို့ဒကာဓမ္မတွေ ကျလိုက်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 ကိုဒီနောက်ကနေဥပဒနာဉာဏ်နဲ့ရှုပေးပါနောက်ကနေဥပဒနာဉာဏ်နဲ့ရှုပေးနေတဲ့အခါကျတော့ခြေဘိမှာကိုယ်ခန္ဓာတွေမှာသင်္ခါရရဲ့ဖြစ်ဖြစ်စိတ်ကလေးတွေဖြစ်ဖြစ်မတွေ့ကြပါဘူးအဲ့ဒါသင်္ခါရဖြစ်ပြလို့မှတ်လိုက်ကြပါဘယ်လိုမှတ်ကြမလဲသင်္ခါရဖြစ်ပြဆိုတော့ဒီသင်္ခါရချုပ်မှာဘာခေါ်ကြမလဲဩော်ဒါဖြင့်ဒကာဓမ္မတို့ သင်္ခါရဖြစ်ပြကိုမြင်မှသင်္ခါရဖြစ်ပြမြင်မှသာရင်သင်္ခါရအဆုံးမြင်တော့မယ်သဘောပါလားသင်္ခါရဖြစ်ပြမြင်မှအဲသင်္ခါရဖြစ်ပြကိုမြင်ပါမှသင်္ခါရဖြစ်ပြအဆုံးဟာနိဗ္ဗာန်လို့ဆိုတာယနေ့မှတ်ထားရတယ်သင်္ခါရက ဖြစ်ပြီးပြနေတော့ရောက်ပါသေးတာဆိုကြ။အဲရှိကဝေဒနာလေးကြည့်လိုက်ကြတယ်ဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်ဆိုတာအဲ့ဒါသင်္ခါရဒုက္ခဆိုတာမောင်ကိုယ်တို့ဘုံဆုံးနိုင်လို့ဒါမှတ်လိုက်ပါ။ဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်ဆိုတာဘာဒုက္ခလဲ။အဲ့ဒီသင်္ခါရဒုက္ခကိုဒကာဓမ္မတွေခန္ဓာကိုယ်ထဲမှာကြည့်လိုက်တွေ့ပြီဆိုလို့ရှိရင်ဩငါတော
သစ္စာဉာဏ်ရပါလို့ခင်ဗျားရှင်တို့ဥဒ္ဒယံတို့သိချာမှတ်ပါနော်
ဒီပြည့်ပြည့်မှာမတွေ့သေးလို့ရှိရင်ဖြင့်ဘုန်းကြီးဓမ္မတွေလူကြီးရှုံးနေတယ်ဆိုတဲ့ဥစ္စာသေချာမှတ်ပါပြည့်ပြည့်မှာမမြင်သေးရင်လူကြီးရှုံးတယ်ဆိုတော့ဘယ်လိုရှုံးမှလဲကောင်းလို့ဘုန်းကြီးဓမ္မတွေကမဲလို့ရှိရင်ဖြင့်တဲ့ဘုန်းကြီးကပြောရမှာဓမ္မတို့သာသနာရွန်းသားမဖြစ်သေးဘူးဘယ်လိုများပါလဲဩသာသနာရွန်းသားဖြစ်သေးဘူးဆိုတော့သံဃာကလူဖြစ်ခဲ့တာနဲ့တရားနဲ့ဖြစ်နေသေးတယ်ဆိုတာကိုယဉ်။ဒါကြောင့်ဝိပဿနာဆိုတာသာဝနာရွန်းမှပေါ်တယ်ဆိုတော့ဟောဒီဝိပဿနာဉာဏ်ကရှေ့ကဖြစ်တဲ့ဒကာဓမ္မတွေကရှုလိုက်တဲ့အခါကျတော့ရှင်းမှုပြမှုလည်းမြင်လို့ရှိရင်ဟောအနိစ္စမြင်တယ်ဆိုတော့ဟုတ်တာပဲ။ဒုက္ခမြင်တယ်ဆိုရင်အနတ္တမြင်တယ်ဆိုရင်ဒုက္ခသစ္စာမြင်တယ်ဆိုရင်အဲ့ဒါသာဝနာရွန်းဉာဏ်ရတာပဲလို့ရှင်းပြချက်ချပါရှင်းလားရှင်းသံဃာတွေဓမ္မတို့အနိစ္စတွေဒုက္ခတွေအနတ္တတွေအထုညာတော့လေတဲ့သူသင်္ခါရတွေအထောက်ချပန်းကမေဆိုတဲ့တိုင်းသင်္ခါရဒုက္ခချုပ်ရဘူး तू မမြင်ပါဘူးခန္ဓာငါးပါးချုပ်ရ तू မမြင်ပါဘူးဆိုတော့ဓမ္မတို့ဘယ်နဲ့ကြောင့်မမြင်ပါလိမ့်လို့အမေးထုတ်တဲ့ခါကြလဲရှင်းဖြင့်တဲ့ဘုန်းကြီးကသင်္ခါရတရားဖြစ်တာသင်္ခါရတရားဖြစ်တဲ့အခါကျလို့ရှိရင်ဖြင့်ဖြစ်တာမြဲနေတယ်ထင်တဲ့သက္ကရာဒိဋ္ဌိကလည်းခန်းနေသင်္ခါရတရားချုပ်သွားရင်လည်းပြတ်တယ်လို့ထင်တဲ့ဥစ္စေရဒိဋ္ဌိကလည်းဥစ္စမောင်ကြီးကန့်ဒါကြောင့်သက္ကရာဥစ္စေရကန့်နေတဲ့တွေ့ဘုန်းကြီးဓမ္မတွေသံဓာတ်ပြီးနှစ်ပေါင်း40ကျော်တိုင်တိုင်ဝိပဿနာလို့အထုညာတော်လဲဒိဋ္ဌိခံနေလို့ရှင်းရပါဘာခံရပါဒိဋ္ဌိခံတယ်ဒိဋ္ဌိခံတယ်ဆိုတော့ဒိဋ္ဌိချက်ချက်မှတ်ကြပါအဲ့ဒါကြောင့်ဘုန်းကြီးဒီဒီရောက်တဲ့ချိန်ကစပြီးကြလားမဆုံးနိုင်လို့မောင်ကိုတို့ဒိဋ္ဌိပဲခွာနေတာဒိဋ္ဌိခွာနေတဲ့ဥစ္စာကိုဒိဋ္ဌိခွာဆိုတာလေဒကာဓမ္မတွေတရားမဟုတ်ပါဘူးနော်ဒွါယနေတိတော်ကကိစ္စနာလျောလောကရေဘုံရေနအဋ္ဌိတင်းစနတ်တိတင်းစကိစ္စနာဘုရားသခင်ကုရမေကြီးကဒိဋ္ဌိဒီကနှမျိုးရှိတယ်ကွာသက္ကရာဒိဋ္ဌိဥစ္စရာဒိဋ္ဌိနှစ်ပါးရှိတယ်ကွာဘုရားဓမ္မတွေဒိဋ္ဌိဘယ်နှမျိုးရှိဒီဒိဋ္ဌိနှမျိုးကပွားလာတာလို့မှတ်လိုက်သမ်းပါကျန်တဲ့ဒိဋ္ဌိ60 60တွေကသူတို့ကပွားတာပဲဆိုတော့မှတ်လိုက်ကြပါနော်ဒါပြင်ဒီဒိဋ္ဌိနှစ်ခုပြုတ်လို့ရှင်းရင်ကျန်တဲ့60သောဒိဋ္ဌိတွေဘာဖြစ်မှရှင်းရဒီမှာပဲဆိုတာသိသဖြင့်ဒီလိုကြီးကိုဘုန်းကြီးကအရေးကြီးချုပ်ပေးနေတယ်ဖခင်ကလည်းချုပ်ပေးနေတယ်ရှင်သာသနာလည်းရှင်သာနာချုပ်ပေးနေတယ်ဆိုတော့ဥစ္စာဘုရားပြုဖြစ်လာလို့ရှင်ဖြင့်ကိုယ်ခန္ဓာကြီးကိုကြည့်လိုက်လို့ရှင်ဖြင့်ခိုင်တယ်ဆိုတာမြင်နေရင်ဗာဒိဋ္ဌိပါလေကိုယ်ခန္ဓာကြီးကိုကြည့်လို့ရှင်ဖြင့်မသိနိုင်သေးပါဘူးခိုင်ပါတယ်ဆိုလို့ရှင်ဗာဒိဋ္ဌိပါအဓိကံကကြီးသေးပြီနောက်ဘာမှမဖြစ်တော့ဘူးလို့ယူလိုက်ပြန်ရင်လေဥစ္စေရာဒိဋ္ဌိပဲဆိုတော့ဩဒါဖြင့်ဥက္ကမောေခန္ဓာပရိစ္ဆေသမုပ္ပါနားမလည်ဘူးပဲဘာပဲလို့ဆုံးမဲ့ရချရမလဲခန္ဓာပရိစ္ဆေသမုပ္ပါနားမလည်ဘူးပဲဆိုတော့ဘုခွင့်ပြလာတာတရားဓမ္မတော့မျိုးလုံးမဟုတ်ကပရိစ္ဆေသမုပ္ပါလည်းပြပြီပြဘူးလားမြင်တယ်တွေ့တယ်ခံစားတယ်မလာဘူးလားလိုချင်တယ်ဆွဲလန်းတယ်မလာဘူးလားအထုတ်မယ်ကောအဲ့ဒါကြောင့်ဒီသကုံဇဝိဒယုပိသောပတိသကုဝိညာဏတိဉ္ဇမိမိဖတ်တော့ဖတ်တာဖြစ်เสียဝေနာဝေနာဖြစ်เสียတဏ္ဍာတဏ္ဍာဖြစ်เสียဥပါဒနာဥပါဒနာဖြစ်เสียကာမဘောတာမျက်လုံးပေါက်ကရှင်းရလားခန္ဓာကိုယ်ထဲမှာဒီလိုတန်းဖြစ်နေပါသလားခရာလို့မေးဖို့မလိုဘူးလားဒီနေ့သေချာရှင်းရမှာဓမ္မတွေရှင်နန္ဒာကဟောတဲ့ရှင်နန္ဒာကဘိကသုံးကိုရှားလိုက်တော့ဒိဋ္ဌိခွာတဲ့တရားကိုသူရှားတွေ့ပါတယ်ဘုရားရှိကသေသေးချာချာရလိုက်ပါတယ်ရှင်သန္တာမဘူးနဲ့ငါဟောတာကိုသေချာရှင်းပြမှာမင်းတားရှင်းပြီးမှရွှေ့ရင်မင်းညာကိုညာမင်းရလိုက်တဲ့ပုဂ္ဂိုလ်လို့ကိုပဲဆုံးဖြတ်ချက်ချပေးပါတယ်ဒါကြောင့်ပရိစ္ဆေသမုပ္ပါဒ်နားလဲပြီးလို့ရှင်းဖြင့်မင်းညာကိုညာနားလဲရမယ်ပုဂ္ဂိုလ်ရဲ့အပါဝင်လဲမှာဒီဃာဓမ္မတွေလည်းပါရတော်မယ်ဆိုတာဆုံးဖြတ်ချက်ချပါဘုရားဒါကြောင့်ကြိုးစားပြရမကြိုးစားပါဆိုတာဦးလည်းသတိပြလိုက်တယ်အခုပြထားတာ7 3 5 6မရှိဘူးလားဃာဓမ္မ6ခုတပြိုင်နက်ဖြစ်တယ်လို့ဘယ်တော့မှမယူနဲ့
တောက်ခုမြင်တယ်ချုပ်ပြီးမှတွေ့တာဖြစ်မယ်ရှင်းမလားတွေ့တာချုပ်ပြီးမှခံစားတာဖြစ်မယ်ရှင်းရမလားခံစားတာချုပ်ပြီးတော့မှလိုချင်တာချုပ်ပြီးတော့မှဆွဲလန်းတာချုပ်ပြီးတော့မှအာထုတ်တဲ့ကံဖြစ်မယ်ဆိုတော့တခုစီပါလားဥက္ကမောင်ရနောက်ကလည်းအရမကြီးခန္ဓာကိုယ်ရဲ့ပေါ်တာကသစ္စာတိုင်းကတမ်းပေးတဲ့ကာလပြားချင်းကြောင့်ဩအတမ်းပေါ်တယ်ဆိုတာမောင်းမိပဲနဲ့ဩတခုချုပ်ပြီးမှတခုဖြစ်တယ်လို့အောင်းမိပါဘယ်လိုမှကြမလဲတခုချုပ်ပြီးမှတခုဖြစ်တယ်ဆိုတာမောင်းနိုင်လို့မောင်းကိုယ်တို့သေသေးချာချာဘုန်းကြီးတို့ဒကာရမတွေမှတ်ထားလို့ရှင်းတယ်တခုချုပ်ပြီးမှတခုဖြစ်တာကိုသေသေးချာသိလိုက်ရင်ဒီကနေ့မက်နဲ့ရှုလိုက်ပြီးစမပြန်မက်ကငါးပါးနဲ့ရှုလိုက်တဲ့အခါမှာနှစ်ခုပြုတွေ့မလားတခုပဲတွေ့မလားဒါဖြင့်ဧကောရမောလောက်ကြဇမ္ပါဆိုတော့ပေါ်လာဘာလို့ပါမလဲတခုလေးရှုပါမှာကွာတခုလေးရှုပါမှာဆိုတော့ကြာဘဒ္ဒဝါသံဃာမှာနှစ်စိတ်ဖြစ်ကြတာဒီစိတ်နဲ့နေရကြလားဟောဒါကြောင့်ဒီလေကလေးနဲ့နေတော့ကိုသူမြင်တဲ့စိတ်နဲ့ပဲရှင်နေတယ်ဆိုတာကိုကျင်တတ်ပါ။မိန်းကလေးလေးပါတော့ဖတ်တာပြည့်စရာဝေဒနာဒီဖတ်တာကတော့သူနဲ့တွေ့ဖြစ်လို့ခွင့်ကြီးကမခွဲတော့ပါဘူးနော်။ခဲတော်ပြည့်ကာမတို့မြင်ပြီးကာလခံစားတယ်ဆိုတော့မြင်တာချုပ်ပြီးမှပါဖြစ်တယ်။မှန်ပါဘူး။ဒါပေမဲ့ဒီခံစားရလေကျတော့ဥပဒနာရှိရလိမ့်မယ်။မှန်ပါဘူး။ခဲကမြင်တာလည်းရှိရလိမ့်မယ်။မြင်တာမရှိတော့ပါဘူးဆိုရင်ဘာရှိရမလဲခံစားတော့ဝေဒနာရှိုံပဲဆိုတော့သဘောကျခံစားတော့ဝေဒနာချုပ်သွားတဲ့အခါဒီဉာဏ်ဘာပေါ်မယ်ခင်ဗျတဏှာပေါ်မယ်သဘောကျလားခံစားတော့ဝေဒနာချုပ်တယ်ဝေဒနာချုပ်တဲ့နေရာဘာပေါ်မလဲဒါကြောင့်ဘာရှိမလဲဥက္ကမောင်တဏှာဥပါဒနာရှိဘူးဘာကြောင့်လဲဘာရှိမလဲရှင်းနေကြလားဝေဒနာကချုပ်သွားပြီဒကာရမတို့ဒီနေရာမှာဘုရောဥပါဒါမပေါ်ရင်လည်းကျွတ်တော့သေးတော့မယ်စိတ်မရှိတော့ဘူးသဘောကျလားအဲ့တော့ဥပါဒံသူကြောင့်တဏှာကြောင့်ဥပါဒံဆိုတဲ့အကျိုးတရားမပေါ်ဘူးလားဘုရောကျွတ်တော့ဘာဥပါဒနာရှိမယ်ဥပါဒနာတဏှာရှိပြီဒီရှားမယ်နားရှုရမရှိဘူးလို့ဒီလိုမျိုးလိုက်ပါသူနေရာဘာပေါ်လာဒါကြောင့်ဥပါဒံဘာလို့ကြံဒါဖြင့်တစ်ခုတစ်ခုရှိရမယ်ဆိုတာသိကြပါလားကဲတခါဒါဖြင့်ဥပါဒံချုပ်သွားပြီမကိုယ်တော့မထွန်းနိုင်လေဒီနေရာဘာပေါ်ကံစီငါပေါ်မယ်မပေါ်ပါနဲ့ဆိုတော့မင်းကတော့ဥက္ကမောင်ဘာရှိမလဲကံစီငါဝဖြစ်တဲ့ရှိယူပသင်္ခေနာလောကေသရတင်္ခေနာလောကေလို့သတိပဋ္ဌာန်ပါဠိတော်မလာဘူးလားအဲ့တော့ဒီစေတနာကဘာဘာလို့ ਆ ဖြစ်ပြရှိရမယ်ဆိုတာဒကာဓမ္မလို့ရှင်းတ်ပါလားဒါဖြင့်တို့တို့ဥပါဒနာရှိရမှာအပင်ပန်းကြီးတရားဓမ္မကိုပေါ်ရာတစ်ခုကိုရှိရမှာပါပေါ်ရာတစ်ခုကိုရှိရမှာဆိုတော့ပေါ်ရာတစ်ခုကဖြစ်ပြရှိတာကမဲ့ဖြစ်ဖြစ်သွားပေါ်ရာတစ်ခုကရှိတာကမဲ့ဖြစ်ပြီးဒီကလာသွားတော့ဩဒါဒီကိုယ်ခန္ဓာဤအသေးဒါကိုယ်ခန္ဓာမဟုတ်လားဗျာကိုယ်ခန္ဓာဤအသေးကိုကိုယ်ဉာဏ်နဲ့မြင်တာကိုယ်အသေးကိုဟုတ်ကဲ့ဟုတ်အဲ့ဒါပါခေါ်ကြဝိပဿနာဒကာဓမ္မကဝိပဿနာဆိုတာဘာပါလိမ့်ပြေလေချာချာမှတ်ပါဝိပဿနာရှိတယ်ဝိပဿနာရှိတယ်ဆိုတာဥက္ကမောင်တလုံးနဲ့မေးအောင်ပြောတော့ဘယ်လိုပြောပါမလဲတဏ္ဏမအသေးကိုနိဏ္ဏမအရှင်ကရှိသဘောပါတဏ္ဏမအသေးကိုဒါဖြင့်အသေးကိုအရှင်ကအကြည့်ခိုင်းတာပေါ်ကြဘာဘာကကြည့်လဲအသေးကိုအရှင်ကကြည့်ခိုင်းတော့ဒီရှင်ဒီဒါကဒကာဓမ္မသန္တာနောက်မှာပေါ်တဲ့စေဟောဒီစိတ်ကဖြစ်ပြဲသူ့လာကဘာဆိုကြမလဲဒါဖြင့်ဒီစိတ်ကလေးနဲ့ဗုဒ္ဓမသက်ရှင်နေတယ်တကွယ်လုံးဒကာဓမ္မတို့မြင်စိတ်ကလေးနဲ့သက်ရှင်နေတယ်ဥမှန်ကြားစိတ်ကလေးနဲ့သက်ရှင်နေတယ်ရှိပါစီတော့နော်ဒါကြလေတင်းနေဆိုတော့မချုပ်ဘူးလားတင်းနေဆိုတော့ချုပ်သွားတဲ့ခါကျတော့ဒီစိတ်ကလေးနဲ့တက်ရှင်နေတာနောက်စိတ်မလာလို့ရှိရင်မတော်လိုက်လို့မောင်ကိုယ်တို့သေပြီးဆူကြမဆိုးရပါဘူးအခုတော့ဘုရားကြောင့်မသေးပါလိမ့်မလို့မေးတဲ့ခါကျတော့ဒကာရမတွေရှုတဲ့စိတ်ပေါ်လာလို့
ဘယ်လိုမှကြောင်ဘုက္ကမရှင်းရတယ်ဒါဖြင့်ရှုတဲ့စိတ်ပေါ်လာလို့ဆိုတာဒကာရမကြီးကသိတော့ဩရှုတဲ့စိတ်ကလေးနဲ့အသက်ရှင်နေတယ်ဆိုတာတော့ရိမ့်ပြီရှုတဲ့စိတ်ကလေးတင်းနှင်းဆိုပြီးခါလိုက်ထုတ်သွားတဲ့ခါကျတော့မြင်တဲ့စိတ်ထုတ်သွားပြီးဉာဏ်မှသူ့ဆုံးဆန်းတိုင်းဒကာရမတို့ဝေဒနာပေါ်ပေါ်ခြင်းနဲ့စိတ်ပေါ်မှာပေါ့ဗျာမပေါ်ဘူးလားဘောရံတော့ဒါရီကသက်ရှင်မာလာသက်တူမာလာကဲခတ်ပေါ့အသက်တူနေဆိုတော့သိကြပါလားဒါဖြင့်သူကဖြစ်ပြဲနောက်ရှိတဲ့စိတ်ကနောက်ကလိုက်ပြီးတော့မက်ဖန်ဖြစ်ဘူးလားဒါဖြင့်ဒကာရမအသေးကိုအရှင်ကရှိပါဘယ်လိုမှကြဘုပ္ပန္နဆိုတော့ဘာသာလေးဟောနေအသေးကိုအရှင်ကရှိတာမှတပါတခြားတော့လို့ဘာမှမရှိဘူးဆိုတဲ့ဥစ္စာမောင်ကိုတို့ကောင်းကောင်းရှင်းနပ်ပါလားသူများသေးလားမိမိသေးလားဒါပေမဲ့မိမိအသေးကိုမိမိအနေကရှုပါရှင်းမလားမိမိအသေးကိုမိမိအနေကရှုပါဆိုတော့ရှင်းကရှုပါဆိုတဲ့သဘောပါပဲ။ဒါရင်တော့ဖြင့်ဒီခန္ဓာထဲမှာပဲကိုယ်ခန္ဓာကိုကိုယ်ဉာဏ်နဲ့ရှုဆိုရင်ရောဒိဋ္ဌိမကိုက်ဘူးလားကိုယ်ခန္ဓာကိုအဲကိုယ်ခန္ဓာကိုယ်ဉာဏ်နဲ့ရှုတော့ကိုယ်ခန္ဓာကအိစာကိုယ်ဉာဏ်ကကိုယ်ခန္ဓာကကိုညာကအဲ့ဒီလိုသွားလိုက်တော့ပရိစ္ဆေသမုပ္ပါဒ်ကြီးကပေါ်ခြင်းတွေ့ပေါ်ဒကာတော်ကညာနောက်ကလိုက်ရှင်းမလားပရိစ္ဆေသမုပ္ပါဒ်ခန္ဓာကြီးရဲ့သူဘယ်ခါမှဆိုအိတ်နေလဲဒစိတ်ကြီးဒစိတ်ဖြစ်နေမှာပဲတိဥပိတိဥဖြစ်နေမှာပဲဆိုတာသိကြပါလားအဲ့ဒါညာမလိုက်မိလို့ရှင်းပရိစ္ဆေသမုပ္ပါဒ်ဆက်တယ်ဘယ်လိုမှကြောင်ညာလိုက်ပရိစ္ဆေသမုပ္ပါဒ်ပြတ်တယ်ဆိုတော့သိကြဟုတ်လား။ကောင်းပြီကောင်းပြီ။ပရိစ္ဆေသမုပ္ပါဒ်ပြတ်တော့ဒီဘက်ကပြတ်သွားတာလည်းဘာသစ္စာလဲ။အဲဒါဖြင့်ဒုက္ခပြတ်တာဆိုတာပေါ့။ဓမ္မတို့ဘာဆိုကြမလဲ။ဒါဖြင့်ဓမ္မတို့ဥပဒနာရှိဆိုတော့ကိုယ်ဒုက္ခကိုဖြတ်နေတာ။ရှင်းကြပါလား။အမျိုးမျိုးပြောနေတော့ဓမ္မတို့အမျိုးမျိုးပြောနေတယ်တဲ့။သဘောတော့သဘောတည်းပဲ။ကျန်လာမြင်လာအောင်လို့အမျိုးမျိုးပြောနေတယ်တဲ့ဒကာတော်မတို့ဥပဒနာရှိတာဘာလို့တာတော့မေးမနဲ့ပြောကြစဉ်းစားကြည့်ပါဒါလေးကဝေဒနာလေးရှိတယ်နော်ဝေဒနာလေးရှိတော့ဝေဒနာလေးကဖြစ်ပြရှုတာကမဲ့ပဲလို့နောက်ကမလဲရဘူးအဲ့တော့ဥပ္ပမံလေးကြည့်လိုက်ဘန္တနာရမကိုယ်တော့ကြည့်လိုက်တာပေါ့ဝေဒနာဖြစ်เสียတဏှာဆိုတော့ဒုက္ခဖြစ်ကြောင်းတစ်ခုလာရဲ့ဥပဒနာရောကံနေရောဘယ်နဲ့ကြောင့်တုံးလို့ငဲတဲ့အခါကြရခြင်းဒုက္ခဖြစ်ကြောင်းနဲ့ဖြတ်တယ်ဒုက္ခဖြစ်ကျိုးနဲ့ဖြတ်တယ်ဘုရားကနာမိုက်ဒီပါကိုဖြတ်ပါလေအဲဒုက္ခဖြစ်ကြောင်းဖြတ်တယ်ဆိုတာဖြတ်တယ်လို့ဆိုရဲကဘုန်းကြီးတရားတော်တွေကဒုက္ခဖြစ်ကျိုးသူ့ဖြတ်เสียလို့လေအဲဒါကြောင့်ဝိပဿနာလုပ်ပြီးဒုက္ခကိုကုံဆုံးအောင်လုပ်တဲ့အလုံးဘုရားကလည်းကြားပါလေခွန်ကြီးများတိုက်တွန်းဘုရားကတိုက်တွန်းဘယ်နဲ့ကြောင့်တိုက်တွန်းပါလိမ့်မလို့ဆိုတော့ကိုယ်ဒုက္ခကိုယ်သိင်းရပါလို့ပြောတာသဘောပါကြဘယ်လိုပါကြပါကိုယ်ဒုက္ခကိုယ်သိင်းတာဆိုတော့ဒကာဓမ္မတို့နင်းနေသိင်းတာကောင်းကလားမြန်မြန်သိင်းတာကောင်းကလားမြန်မြန်သိင်းတာကောင်းလို့ရှိရင်ဖြင့်ဒကာဓမ္မတို့ပြီးတဲ့ဘုရားမှာသိင်းလိုက်ကြဘယ်လိုသတိပေးပါလိမ့်ပြီးတဲ့ဘဝမှာပြန်ခွင်တို့ကဓမ္မတွေသိမ့်ပြောင်သိမ့်ရိုက်ပါဆိုတာကိုဖြင့်လေးစားစွာနဲ့ပဲဒီတရားပြင်ဘဝနေပြီးတိုက်ကျွန်းပါလေခင်ဗျားတို့ကနည်းနည်းလေးမှဒီမတ်မဝင်လိုက်လို့ရှင်ဖြင့်ဝေနာပစ္စယတဏှာဆိုတာပင်နည်းနဲ့မှချက်လို့မရတော့ရပါဘူးတဏှာပစ္စယဥပါဒံကိုဥပါဒနာပစ္စယကမ္မဘောကမ္မဘောပစ္စယနောက်ဘဝဇာတိဘယ်နဲ့ချက်လို့ဒါဖြင့်ရွတ်တို့ကိုဒုက္ခဖြတ်ပေးမဲ့တရားဘယ်တရားလုံးဆိုတော့ဝိပဿနာမဲ့ရှင်းညာလားရွတ်တို့ဒုက္ခဖြတ်ပေးမဲ့တရားဘယ်တရားပါလဲဝိပဿနာမဲ့ဆိုတာသိကြပါလားအဲဝိပဿနာမဲ့မပါဘဲနဲ့လည်းမောင်းဆုံးနိုင်လောကုတ္တရာမဲ့ရပါလားရပါပါရှင်းမလားဒါဖြင့်ဒီတရားလေးကဒကာရမမဲ့မဝင်လို့ရှိရင်ဖြင့်ဖြစ်လဲဖြစ်တယ်ဖြစ်လဲဖြစ်မဆုံးနိုင်ဘူးလားသူကဖြစ်ကောဖြစ်တာသူ့နောက်ကျောင်းရှိနေမယ်ဗျမရှိဘူးလားနောက်ကျောင်းတခုကျန်သူကလည်းဘာလဲวะဖြစ်ရနောက်ကျောင်းချုပ်သွားရင်ရော
ချုပ်သွားမယ်ဒါဖြင့်သူဒီတရားလေးဟာရှင်းလဲဖြစ်တဲ့တရားရှင်းလဲဖြစ်တဲ့တရားဆိုတော့ရှင်းလဲဖြစ်တဲ့တရားရှင်းလဲဖြစ်တဲ့တရားလို့ဘုန်းကြီးတို့ဓမ္မတွေကသိနေရှင်းလဲဖြစ်တာဩနောက်ကျောင်းကသူ့လို့ရတော့ဖြစ်ပါပဲဥမာဝေနာဆိုတော့ဖတ်တာလုံးလိုက်တော့မဖြစ်ဘူးလားဖြစ်ပါပါဒါလည်းဖတ်တာဖတ်တာပြီးကျဝေနာထားပါတော့အင်းဒီဝေနာလေးကဓမ္မတို့ဖြစ်လို့ဖြစ်တင်ရလားဖြစ်ပါအင်းသူဘုရားဖြစ်စေပါလိမ့်ဗျာဖတ်တာဖတ်တာကဖြစ်စေတော့ဆိုတော့ဟောသူဖြစ်ပင်ပါပဲအကယ်၍သာဖတ်တာများချုပ်သွားလို့ရှိရင်ဥက္ကမောင်ကြီးဒီဝေနာလေးကချုပ်မှာပဲဆိုတာသိကြလားအဲ့တော့ဒါလေးကဖြစ်တာကလည်းခင်ဗျားတို့သိသူဖြစ်လို့သူဖြစ်မသိရဘူးသူချုပ်လို့သူချုပ်တယ်ဖတ်တာချုပ်လို့ဝေနာချုပ်တယ်လို့ဒကာဓမ္မတွေမသိရပြီးတော့ဒကာဓမ္မတွေသာနာနိုင်ဖြစ်တာကိုလေဒီတရားလေးဖြစ်တယ်လို့ဖြစ်တယ်ဝေဒနာလေးကလေဘယ်လိုဆိုကြပါ့မလဲအင်းပြည့်ပြန်တော့ဒါဖြင့်ဖြစ်တယ်လို့ဖြစ်တယ်ပြည့်တယ်လို့ပြည့်တယ်ဆိုတာဒကာဓမ္မတွေခန္ဓာကိုယ်တော့မရတဲ့ဝေဒနာလေးနားတဲ့ဝေဒနာလေးဖြစ်တယ်လို့ဖြစ်တယ်ပြည့်တယ်လို့ပြည့်တယ်ဆိုတဲ့ကိုကအော်ဒကာဓမ္မတို့ဒီတရားလေးကဘယ်ခါမှဆိုဖြစ်တတ်တဲ့အကြောင်းပေါ်လာရင်ဖြစ်မှာသဘောကျရက်တိုက်တဲ့အကြောင်းပေါ်လာရင်ဖြစ်တိုက်တဲ့အကြောင်းပေါ်လာရင်ဖြစ်ရက်တိုက်တဲ့အကြောင်းပေါ်လာရင်ဖြစ်ရက်မှာပဲဆိုရသည်သဖြင့်လောကကြီးထဲမှာခိုင်းတဲ့တရားလည်းမရှိဘူးမြဲတဲ့တရားရောခိုင်းတဲ့တရားမြဲတဲ့တရားအဲခိုင်းတဲ့တရားမရှိဘူးဆိုတဲ့ကိုကဒကာဓမ္မတို့သတ္တရာဒိဋ္ဌိလွတ်သွားပြီသဘောကျလားအင်းမြဲတဲ့တရားမရှိဘူးဆိုတော့လည်းသစ္စာလေးတွေမလို့ဘူးလားဒီအကြောင်းမရှိလို့ဒီအကြောင်းရှိတဲ့ကာလပါလံဒုစရဖြစ်နေမှာပဲဟုတ်လားဒီအကြောင်းချုပ်သွားလို့ရှင်ရည်ကျူတရားဘယ်နဲ့ချုပ်သွားမှာပဲဆိုတော့သိတဲ့ဖြင့်လေဘုရားဓမ္မတို့ခိုင်နေမြဲတယ်ဆိုတော့ယူလို့ရသေးတယ်အဲ့ဒီတဲ့ကသစ္စာလေးတွေလွတ်ပါပြီဆိုတော့ဖြင့်ဩအကြောင်းကြီးအကျိုးဖြစ်တယ်ဆိုတော့ဒီအကြောင်းကြီးဒီအကျိုးဖြစ်တယ်ဆိုတော့ရမ်းပြတ်သွားသေးပြတ်မသွားတာကိုသိလိုက်တော့ဖြင့်တဲ့ဥစေရတိတိလွတ်သွားပြီပေချာမဘာဒကဓမ္မရတဲ့ရှင်အနန္ဒကရှင်ဆန္ဒဟောနေတယ်လို့မှတ်လိုက်စမ်းဘုရားဘုရားဟောနေတာပဲရှင်အနန္ဒရှင်ဆန္ဒဟောနေတာဒါပြီးလို့ရှင်သူရှုလိုက်မယ်ရှုလို့ရှင်တခါရရန်တာဖြစ်လိမ့်မယ်ကဲဓမ္မဒီကြောင့်ဖြစ်ရင်ဒီကျိုးဟာဘာသာဖြစ်ရင်ဝေဒနာဖြစ်တယ်ဆိုတာသိကြရ။ဒီလိုသိလို့ရှင်းရင်ဗေဒဂာဓမ္မတို့ဩအကြောင်းဖြစ်လို့အကျိုးဖြစ်တာပဲလို့သိလိုက်လို့ရှင်းရင်ပဲဗာရိသိသင်တယ်ဗျ။ဥစ္စေတရားရှင်ဒီတရားမှာဒဂာဓမ္မတို့နောက်မှာမပေါ်ဘူးပြတ်သွားတယ်လို့ယူလို့ရသေးတယ်။မရနဲ့ကောဗာရိသိသင်သွားတယ်။ဩဥစ္စေတရားရှင်သွားတယ်ဆိုရဒဂာဓမ္မတို့အပေရေတော့မြင့်ပြုတ်ကံတော့ဘာပြုတ်တာပါလဲ။အပေရေကောင်းမြတ်ပြုတ်တယ်ဆိုတာကောင်းကောင်းရှင်းလားဗလား။ဟုတ်ကဲ့သတ္တကချုပ်မယ်ဆိုဖြစ်ပေါ်ဖြစ်ပေါ်ဝေဒနာကဘယ်နဲ့။ဟုတ်ပါဘူး။အော်အကြောင်းချုပ်တော့လေဒီဝေဒနာလေးကချုပ်သွားတာပဲလို့ဘုန်းကြီးတို့တရားဓမ္မတွေညံထဲမှာဒါသိမှုနဲ့ရှင်းထားမှာနော်။အဲ့ဒီကဲလို့ရှင်းထားလိုက်တဲ့အခါကျတော့စဉ်းစားလိုက်တာပေါ့တဲ့။အော်အကြောင်းချုပ်လို့အကျိုးချုပ်သွားရှာတာပဲ။ဆိုတော့ဖြင့်ခိုင်မြဲတာရှိသေးရဲ့။အကြောင်းချုပ်ရင်အဲ့ဒါခိုင်မြဲတာရှိသေးလားရှိပါဘူးခိုင်မြဲတာမရှိဘူးလို့သိလိုက်တော့ဝေလိကျန်သွားအဲဒီကတော့အကြောင်းကျိုးဆက်တာမြန်လိုက်လို့ရှိရင်ဥစ္စေရတိကြီးပြတ်ပါတယ်သိသိကြကြမှာပါဥက္ကမနှလုံးထဲပြောနေတယ်အကြောင်းကြောင့်အကျိုးဖြစ်တာမြန်လိုက်လို့ရှိရင်ဝေလိကျန်တော့အကြောင်းချုပ်လို့အကျိုးတရားအရမချုပ်ပဲမနေနိုင်ဘူးဆိုတော့ပြည့်စည်သွားတယ်လို့သိရင်ဟောသက္ကရမတွေဒီနှလုံးကခင်ဗျားတို့တတ္တန်နေရာလုံးကပါလာတယ်သက္ကရဒိဋ္ဌိဥစ္စေရဒိဋ္ဌိကိုအကြည့်ပြတ်ဖြတ်တဲ့နေပဲလို့ဆုံးဖြတ်ချက်ချပါဒါဖြတ်ပြီးမှဝိပဿနာရှိလို့ရှိရင်မမဆိုင်တဲ့ပုဂ္ဂိုလ်မရှိဘူးသဘောပါလားဒါဖြတ်ပြီးမှဝိပဿနာရှိလို့ရှိရင်အေးသေသေးချာချာမှတ်ပါမင်းညာဘုညာဧကံပိုင်ပိုင်ရရမယ်ဆိုတော့ဥစ္စာဒကာရမတို့ဘာမှသံမြတ်မရှိနဲ့နော်အဲ့ဒါဖြင့်ဘာသာနဲ့ဝေဒနာပြောသဖြင့်ဥက္ကမောကြီးဝေဒနာပြည့်စရာတဏှာမလာဘူးလားဝေဒနာပ
ဖြစ်ပြတဏ္ဍဝေဒနာဖြစ်လို့ရှိရင်နောက်ကတဏ္ဍကဖြစ်ရပါပဲဆိုတော့အကြောင်းရှိလို့ဘာဒိဋ္ဌိဖြစ်တော့သဘောကျရလားမကူပြတ်သွားရလားအကြောင်းဖြစ်လို့အကျိုးဖြစ်တယ်ဆိုအကြောင်းကျိုးဆက်မနေဘူးလားအဲ့ဒီလိုအကြောင်းကျိုးဆက်နေတာမြင်လို့ဖြင့်မဆက်ဘူးလို့ယူတဲ့ဥစ္စေရာဒိဋ္ဌိကစင်သေးဘူးလားသေသေးချာချာမှတ်ပါနောဂရမလို့သေချာမှတ်ပါဝေနာပြည့်စရာတဏှာဆိုတော့ဝေနာကြောင့်တဏှာဖြစ်တယ်လို့သိရရလို့ရှင်းပဲဗေဒိဋ္ဌိရှင်းတော့ဝေနာချုပ်သွားလို့ရှင်းတယ်ဒီတဏှာရဲ့သူသခင်ကချုပ်ပေါ်သူကြွဟာလဲချုပ်ရတော့မှာပဲဆိုတာကိုမသေးကြဘူးလားဒါကြတော့ဗေဒိဋ္ဌိရှင်းတော့တယ်တော်ပြီတလောက်ဆိုရင်ဒကာရမတလောက်ဆိုလို့ရှင်းခင်ဗျားတို့သတ္တရာဥစ္စေကရှင်းပြီခင်ဗျားတို့စိတ်ကြီးကတဏှေလုံးပတ်နေဦးတဏှေလုံးပတ်ပြီးကလည်းလဲ့နေဦးအော်အကြောင်းဖြစ်လို့ကျိုးဖြစ်နေတာပဲအကြောင်းချုပ်လို့ကြိုးချုပ်နေတာပဲမှတပါးဘာရှိသေးလို့တနေ့လုံးကနေတနေ့လုံးကနေတကယ်ဓမ္မတွေစိတ်တွေကတော့မယမနာပါပဲဥက္ကမောင်းစိတ်တွေကဘယ်လိုလဲမယမနာဖြစ်ပြီကလားနေညာတော့လေအကြောင်းဖြစ်တော့ပါလေအကြောင်းဖြစ်လို့အကျိုးဖြစ်နေတာပဲလို့ခင်ဗျားတို့ညာနဲ့ရှင်းလားနောက်ပြည့်စည်ကြတယ်တော့ဘယ်လိုဆိုကြပါအကြောင်းချုပ်လို့အကျိုးချုပ်တာပဲလို့သိသွားပြန်တော့လေဒဂရမတို့ဥစ္စေရသတ္တရာလေးကြီးရှိပါသလိုခိုင်ရဲတယ်လို့ယူစရာအကြောင်းမြင်လေရဲ့ခိုင်ရဲတယ်လို့ယူစရာအကြောင်းကိုမမြင်ပါဘူးဆိုတော့ကျင်နေကြဒါဖြင့်ဒဂရမတို့သတ္တရာဥစ္စေရယနေ့ရှင်းမလားရှင်းပါဘူးကဲတစ်ခေါက်ပြန်မေးမယ်တစ်ခေါက်ပြန်မေးမယ်ပြီးမှဥပဒနာရှင်နည်းပြကျူးကျူးဆော့ဆော့မှတ်ပါဒဂရမတို့ဒီနေ့ဥစ္စာကအလုမလုခင်ရှင်းတဲ့နည်းကိုဥက္ကမောင်ပြနေပါလေ။ခင်ဗျားရှင်ရဥ္ဇာယင်တို့ဘာပြနေ။အလုံးမဲ့ပြင်ရှင်းနေနဲ့ရှင်းဖို့ရညီကိုပြနေ။ရုပ်ပုံကအလွယ်လေး၊ရုပ်ပုံကလည်းရှိုံမဲ့။မလုခင်ကရှင်းရတာကအိမ်မောင်တဲ့နေရာတွေနဲ့အိမ်ဆောက်ရတာဥက္ကမောင်ဘယ်လိုပဲကြားတယ်။ဒီမှာအိမ်ဆောက်နေရတာကြားနေတာတရားဓမ္မတော့မဲ့ညာဘုံညာအိမ်မောင်တဲ့ခွေရအလွယ်လေးပါနော်။သဘောပါကြ။ခိုင်းတာပြန်အခုရှေးပိုင်းကရှင်းနေတာ။ဒိဋ္ဌိဘယ်နှပါးရှင်းနေလဲ။ဟဲ့ဒါပြန်ဒကာဓမ္မတဏ္ဍာနဲ့ဥပါဒံဥပါဒံနဲ့ကံလို့ပါတော့ဒါကဥပါဒံဥပါဒံရှိနေကံလာတော့မလာဘူးလား။ဒါပြန်ဒကာဓမ္မဥပါဒံဖြစ်ခြင်းကြောင့်ဥပါဒံကကျေစွပြုသောကြောင့်ကံဖြစ်ရတယ်။သိကြလား။ဥပါဒံကကျေစွပြုသောကြောင့်ကံဖြစ်ရတယ်။ဒါပြန်ဘယ်ဒိဋ္ဌိရှင်လဲ။ဟောအကြောင်းကျိုးကဆက်တကူပြတ်သွားတာမဟုတ်ဘူး။ရင်းမြရဆက်သွားကြလားပြက်ကြလားသေချာစဉ်းစားကြပါရဲ့ဓမ္မတို့ဥပါဒံရှိနေလို့ချင်းဥပါဒနာဖြစ်เสียကမ္မဘောဆိုသဖြင့်ဥပါဒံဖြစ်လို့ချင်းကံဒါကြောင့်တရားဓမ္မတွေဟိုဘုံမှာပြိတ္တိနေရဒီဘုံမှာပြိတ္တိနေရဆိုတော့ဒီဥပါဒံမပြုတ်တဲ့အတွက်ဒီကံပေါ်ပေါ်လာအဲ့ဒါကံကနေပြိတ္တိပြစ်ချလိုက်တာပဲမကြပါဘူးလားအဲ့တော့လူရင်းကဘယ်သူပါလဲမလဲဆိုတော့ရိပ်မိဗလားဥပါဒံမပြုတ်လို့ကံမပြုတ်တာကံမပြုတ်လို့ကျွတ်တော့တိချရလို့ခံရတယ်ရှင်းမလားဥပါဒံမပြုတ်တော့ကံမပြုတ်တော့တိချရလို့ပြိတ္တိနေရရတယ်ခံရရတယ်ဆိုတာကဓမ္မတွေသိကြဗလားသိပါဘူးဒါဖြင့်ဓမ္မတို့ဥပါဒံချုပ်မှကံချုပ်ဘုက္ကမောင်ပါလေတော့ဥပါဒံရှိနေဒါဖြင့်ဥပါဒနာဖြစ်เสียကမ္မဘောလို့သိလိုက်တော့ဥပါဒဏ်ဤသို့အကြောင်းကြောင့်ကမ္မကံဖြစ်ရတယ်ဆိုတာသိသဖြင့်ဘယ်ဒိဋ္ဌိရှင်သရောဥဒ္ဒောပိုင်းမိတရားဘုရားမှာဒကာဓမ္မတွေတော်တော့ကိုပိုင်တော့ပြီဥပါဒံဖြစ်လို့ကံဖြစ်ရတာပဲဒီလိုသိလိုက်တော့ဘာဒိဋ္ဌိရှင်သွားပြတ်သေးရမပြတ်တာသေးချာမသွားဘူးလားကဲဒါဖြင့်နိဗ္ဗာန်ဝင်တဲ့ပုဂ္ဂိုလ်များကြတော့ဒဂရမတို့ဥပါဒနာချုပ်သွားတော့ဘယ်နဲ့လဲ။ကာချုပ်သွားတဲ့ခါကျဒီဘက်ထပ်ပေါ်လေးရဲ့မပေါ်တာတော့လည်းရှင်းပြန်။ဩဥပါဒနာချုပ်ရင်ကံချုပ်တာပဲလို့သိသဖြင့်ဗာဒိဋ္ဌိရှင်းသွားတယ်။အဲအဲ့ဒါဒိဋ္ဌိနှစ်ခုလည်းရှင်းပါရောဒဂရမတို့ဒီဘက်ကနိဗ္ဗာန်သဘောကျ။မှန်ပါဘူး။သဘောကျဘူး။ဒီဘက်ကနိဗ္ဗာန်သေချာသဘောကျတယ်။ဩဒီကြောင့်လေချုပ်တဲ့အတွက်အကျိုးတရားဆိုတာဒီမပေါ်တော့ဘူးဒုက္ခအကျိုးတရားတွေမပေါ်တော့ဘူးဒုက္ခချုပ်ငိမ့်တာကပေါ်တော့တယ်လို့မလားဘူးလားမှန်ပါဗျာရှင်းတတ်ကြပါဗျာ
ကောင်းပြီဒီဥပါဒဏ်တွေချုပ်သွားတဲ့တဲ့ကံချုပ်တယ်ကံချုပ်ခြင်းကြောင့်နိဗ္ဗာန်ပေါ်တယ်ဆိုတာတော့မသိဘူးလားသိပါဘူးအဲ့တော့ကံချုပ်ခြင်းကြောင့်နိဗ္ဗာန်ပေါ်တယ်လို့သိသားပြန်တော့တရားဓမ္မတို့ဩဒီသတ္တဝါတွေကံကုန်တဲ့ကာလပတ်လုံးအဖြစ်ကံကလည်းအကျိုးပေးနိုင်မယ်ဆိုရင်နိဗ္ဗာန်မရတော့ဘူးပေါ့ကျေနပ်ကြဒါဖြင့်ဥပါဒဏ်ချုပ်မှလည်းအဲဥပါဒံဆုံးမှကံဆုံးမှသိတဲ့ဖြင့်တရားဓမ္မတွေဗေဒိဋ္ဌိစင်ပါလေဥပါဒံဖြစ်လို့ကံဖြစ်တယ်လို့သိရင်နေရာကျပါပြီတရားဓမ္မတွေဒါပြန်ဥပါဒံရှုတော့ခင်ဗျားတို့ပေါ်ရရှုတော့ကြိုက်ပြီတရားဓမ္မတို့ဥပါဒံရှုနေတဲ့တော့မှသစ္စာဥစ္စေကဖြုတ်ပြီသစ္စာဥစ္စေကဖြုတ်တယ်ကက္ကရာကအလိုလိုပါတော့တက္ကရာမရှိတော့ပါဘူးဆိုတော့ပတ်လိုက်တာပေါ့အခုပင်ညာနဲ့ညာကပရိညာနဲ့ဖြုတ်ပြီးပါပြီတဲ့။ بوا မှုနဲ့ဖြုတ်ပါအောင်က بوا မှုအလုပ်ဟာလဲဖြုတ်ရလို့ပဲဆိုတာလဲမှတ်ထားတာပေါ့။ بوا မှုလို့ဟာဖြုတ်ရလို့ပဲဆိုတာမှတ်ထားတာဒါဘုန်းကြီးဟောနေတယ်လို့မောင်မွေပါနဲ့ရှင်အာနန္ဒာကရှင်သန္ဓဟောနေတယ်လို့မှတ်ပါနော်။ဒါသူ့အထုကိုထုတ်ပြနေတာ။ကောင်းပြီဒါဖြင့်ဒကာရမတို့ခမရုသန္တာမှာညနေစိတ်ကလေးပဲပေါ်ပါလိမ့်မယ်နော်။ကြားတဲ့စိတ်ကလေးရောပေါ်ပါလား။နှာခေါင်းနဲ့နားနဲ့စိတ်ကလေးပေါ်ပါလား။လျှာစားတဲ့စိတ်ကလေးပေါ်ပါလား။ကိုယ်ပေါ်မှာရားရံတဲ့စိတ်ကလေးပေါ်ပါလား။ကိုယ်ပေါ်မှာကောင်းတဲ့စိတ်ကလေးပေါ်ပါလား။ဟောဒါဒီနေ့ကလည်းပြပြီးတဲ့အတွက်ဒါရင်ပြင်မှန်မှာပေါ်တဲ့အတွက်ပြင်ရတဲ့6ရောင်။ဘယ်နဲ့ဆိုရောက်။ပြင်ရတဲ့6ရောင်ဒါရှိရလိမ့်မယ်နော်။အဲ့တော့ဘိန်းတော်ဓမ္မတွေတော့မေတ္တာကလည်းရှိတာကျောင်းနာဝါကလည်းဒိဋ္ဌာကပြောနိုင်ဆိုနိုင်မှလည်းဘုဒ္ဓံသာဖြစ်နေတော့ဒီ၆ခုကဓမ္မတွေဒီပြိုင်နဲ့ဖြစ်သလားတခုလည်းပဲဖြစ်လိမ့်ရှိတယ်အဲတခုလည်းကိုလိုက်ရှုပါဖြစ်ကောင်းတာကဘယ်နှခုလဲဖြစ်ပေါ်နိုင်တာကတော့ဖြစ်ပေါ်နိုင်တာတခုလေဖြစ်ကောင်းတာကဖြင့်အဲဓမ္မတို့ဖြစ်ပေါ်နိုင်တာကတော့ဖြင့်เออถ้าผิดก้องน่ะตู้เนี่ยแหละตู้ผิดก้องน่ะขณะกูชื่อนี่ที่6สิทธิ์ไม่พอยังไม่ผิดกูตัวจ้ะโดยแต่6สิทธิ์ตัวเองเนี่ยพอดล่ะสิทธิ์แท้พอยังเออไอ้สิทธิ์กูจิตตุกะเนี่ยมันน่ะเลยอ่ะใช่มั้ยล่ะบรรลุเลยอ่ะมาบาเลยนะสิทธิ์เลยอ่ะมาล่ะสิทธิ์เลยอ่ะเออล่ะสิทธิ์ตานุปัตติดีกว่าสิทธิ์ตาดีกว่านุปัตติใช่มั้ยล่ะชุบตัวละเลยอ่ะบาบาเลยစိတ်ဓာတ်ဒီကရှုတာကအဲ့ဒါစိတ်ဓာတ်နဲ့အနုပသနာနဲ့ပေါင်းလိုက်တော့စိတ်ဓာတ်အနုပသနာသဘောကျလားမှန်ပါဗျာစိတ်ဓာတ်အနုပသနာဖြစ်ပုံကိုရှင်းတော့အဲ့တော့ဒီစိတ်ဖြစ်တာကိုဒီကမသိရနေလို့ရှိရင်စိတ်ဓာတ်အနုပသနာမဟုတ်တော့ပရိစ္ဆေမှုကဆက်သွားဆက်သွားတော့မြင်တယ်လို့ရှင်တယ်ဆွဲလန်းတယ်ဒီဘက်သွားရှင်မသွားလို့ဘူးလားအဲ့ဒါအင်္ဂါကြောက်ပြာမကောင်းဘူးလားအေးဒါကြောင့်စိတ်တာ అను ပသနာဖြစ်အောင်လုပ်ပါဘယ်လိုပါပါလဲချုပ်ရသွားတာလေကစိတ်တာရှုတာကချုပ်ရသွားတဲ့စိတ်ကလေးကရှုတဲ့ဉာဏ်လေးတွေကဉာဏ်ကလေးကဒီအရမ်းပဲခင်ဗျားတို့ဘယ်စီရှုရှုဒီငါးပါးပါပါလေနော်ဒါလေးတွေကိုချုပ်ရတာမြင်လို့ရှိရင်ဒီငါးပါးမပေါ်ပါဒီငါးပါးမြင်တာကြီးပဲမှပုဂ္ဂိုလ်သတ္တဝါကမြင်တာဟုတ်သေးရဲ့ဘောင်းလေဒါဖြင့်ဒဂရမရသနာ၌ပြင်ဲ့တယ်ပဲနှစ်ယောက်ပါလိမ့်မယ်။ဒါအိမ်တခါတည်းနေယူထားကြပါဒဂရမတို့။ဩစိတ်တန်ပတ္တနာဆိုတာဒီဖြေကောင်းတာ၆ခုဖြစ်ပေါ်တာတစ်ခုပဲတစ်ခုတို့လိုက်နေရမှာပဲဆိုတာသဘောကျ။ကောင်းပြီတခါသွားလိုက်ပါအောင်ဒါကပြင်ဲ့တယ်ဆိုတော့အတွဲ့တယ်ကိုတခါထပ်ပြောပြန်လဲရက်ကကြာသွားလို့။ဒါကဒီလောဘတွေဝန်းနေမပေါ်ဘူး။ပေါ်ပါဘူး။တို့ဝန်းနေမှာပေါ့။ဒါကဒီဒေါသတွေရောပေါ်ပါဘူး။ဒါကဒီဝိရိကိစ္စတန်လျာရှိတဲ့ဥဒိစ္စတို့ဝိရိကိစ္စတို့ကောင်ပေါ်ဘူးလားအဲ့ဒါမောဟခေါ်တာပဲဒါမောဟခေါ်တာဝိရိကိစ္စဥဒိစ္စမောဟခေါ်တာရင်းမိလားကောင်းပြီတခါတည်းကျတော့လူကျင်သားမြင်တဲ့အာလောဘရောဒါကဒီမေတ္တာပို့တဲ့အာရောလားအဲ့ဒီလိုပေါ်တာလေးကိုလေဒကာဓမ္မတဲ့ဒီဥစ္စာကအတွင်းမှာဝန်းထဲမှာပေါ်တဲ့တရားပြင်မှတ်မှာပေါ်တဲ့တရားမဟုတ်တဲ့အတွင်းရတယ်ပဲမြောင်းဒါမှတ်ထားလိုက်ရှင်းရှင်းရကောင်းပြီဒါဖြင့်ဒီငါးရပ်ကတကယ်နဲ့ပေါ်သလားတစ်ခုပဲပေါ်သလား
ကဲပေါင်းလိုက်တော့ဒကာဓမ္မတွေပဲစဉ်းစားပါပြင်းရတဲ့6အတွင်းရတဲ့5ဆိုတော့ဆက်တက်မနေဘူးလားဘယ်နှခုပေါင်းလဲဆက်တက်တဲ့ပြင်းနဲ့ပေါင်းမလားတစ်ခုပဲအဲတစ်ခုသာလားရှင်းမလားအတွင်းရတဲ့ပေါ်ရင်အတွင်းရတော့သာလိုက်ပါပြင်းရတဲ့ပေါ်ရင်ပေါ်တော့ဘယ်နှခုပေါင်းမယ်ခင်ဗျာတစ်ခုမှပေါ်မယ်ဆိုတော့တစ်ခုကိုမဲမဲတဲတဲစူးစိုက်စိုက်ချုပ်ပေးပါဆိုလို့ရှိရင်ပြိဿသမုပ္ပါပြတ်တာကြီးပဲမှတ်ပါရှင်းကြပါလားကောင်းပြီဒါဖြင့်အိန္ဒိနေလို့ဘုန်းကြီးအရင်ဘက်ကမသိငယ်ဘူးလားအိန္ဒိနေဆိုတာခမားတို့သက်ဆောင်စိတ်ကလေးပေါ့လေထွားအထုတ်တဲ့စိတ်လေပြန်ရှိတဲ့စိတ်မရှိဘူးလားအဲ့ဒါကတော့ဟောဒီဘယ်သူမှမရှိဘူးဆိုလို့ရှိရင်အဲ့နေတောင်သူတို့နှစ်ခုကိုသူတို့နှစ်ခုကစန့်ရှောက်ခမားတို့မပုတ်အောင်မတော့အောင်စန့်ရှောက်နေတာသူတို့နှစ်ခုပဲရှင်းလားမပုတ်အောင်မတော့အောင်စန့်ရှောက်နေတာကသောမာတုတ္တစိဝင်ဟောအဲလေးကိုသောမာတုတ္တစိလေးကိုရှိုက်တဲ့စိလေးကိုထုတ်တဲ့စိအလေးကိုရှိုက်တဲ့စိသဘောကျဒါကတော့ဘာစိလို့ခေါ်ကြမလို့အိန္ဒြေစိတ်နှစ်ခုဘာကြောင့်အိန္ဒြေစိတ်ကမနနာကမကိုရဲဆောရုံဆိုတော့သူတို့ကဒီပြန်ခင်ဗျားတို့စာမှုလည်းမရှိသောမှုလည်းမရှိဘူးဆိုတော့အားတဲ့အချိန်တိုင်းမှာသူတို့နှစ်ခုနဲ့နေတာပဲသောမာတုတ္တစိဝင်အားထုတ်တဲ့စိတ်ဒါတော့နေကြဘူးလားအဲ့ဒါကဓမ္မတို့ဩော်ဒါဖြင့်အိန္ဒြေကနှစ်ခုပါကလားဆိုတာမပေါ်သေးဘူးအဲ့ဒီတော့အိန္ဒြေနှစ်ခုပါလဲဂျိုင်များပေါ်ဆိုတာတစ်ခုစီပဲလားဒါဖြင့်ဒကာဓမ္မတို့ရှုစရာစိတ်ဒီရှုခံတဲ့တရားတွေကိုအခုရှင်းပြလိုက်တဲ့အခါပြင်းရတဲ့ကဘယ်လောက်အတွင်းရတဲ့ကအတွင်းအိန္ဒြေကပေါင်းလိုက်တဲ့အခါဘယ်လောက်ဖြစ်ဒီ73ကိုသာခင်ဗျားတို့ကမဲခင်၅ပန်းနဲ့ပေါ်ရကလိုက်ရှုပါတော့လို့ဆရာဘုန်းကြီးကနှီးပေးလိုက်ပါတယ်မဲခင်၅ပန်းနဲ့ခင်ဗျားတို့ရှုတာပေးပါတယ်ပေါ်ရကလိုက်ရှုပေါ်ရလိုက်ဆိုတော့ဘယ်နှခုပေါ်မှာပါလဲညာပြင်းရားဒီအရမတို့တစ်ခုလေးကိုမဲနဲ့လိုက်နေလို့ရှိရင်တစ်ခုကဖြစ်ပြဲရှုတာကမဲတစ်ခုကဖြစ်ပြဲအဲ့ဒီမက်ပေါ်တိုင်းမက်ပေါ်တိုင်းသံဃာစခန်းပတ်နေတယ်လို့မှတ်လိုက်ရှမ်းပါမက်ပေါ်တိုင်းမက်ပေါ်တိုင်းသံဃာစခန်းပတ်နေတာဆိုတော့သံဃာဆိုတာကဒုက္ခဆက်လေတာသံဃာခေါ်တယ်ရှင်းမလားဒုက္ခဆက်လေတာဟုတ်အဲ့ဒီသံဃာကိုခမည်းတော်ရှုတဲ့မက်ကမှဖြတ်မပေးရင်ဘယ်သူကဖြတ်ပေးမလဲရှင်းညာလားငါကျေဘယ်သူကဖြတ်ပေးရှုရမယ့်ကပြောပေးရတာပဲဆိုတာကျင်နိုင်ကြပါလားဒါရင်ဘုန်းကြီးတို့ကဓမ္မတွေရှုရသံပါဆိုတဲ့ဥစ္စာဘုန်းကြီးကတိုက်တွန်းရမှာလားကိုယ်တို့ကကိုယ်သိတဲ့အလုံးကိုကိုယ်ရည်ရှိရမှာလားဆိုတော့ဝေဖန်လားရှင်းကြပါလားကိုယ်တို့ကကိုယ်သိတာမဟုတ်ဘယ်သူကရည်ရှိရမှာဘုန်းကြီးကဘာမှရည်ရှိရမရှိဘူးဒကာဓမ္မတို့ကရည်ရှိရသဘောကျဘုန်းကြီးကဘုန်းကြီးရိုးကိုကြည့်လို့ရှင်ဘုန်းကြီးကဘုန်းကြီးလို့ခင်ဗျားတို့ရေခင်ဗျားတို့ဒုက္ခခင်ဗျားတို့သိញင်ရောအဲခင်ဗျားတို့ကခင်ဗျားတို့လောက်အောင်မယ်ဆိုတော့သိကြပါလားအေးဒါကြောင့်ဘုရားအတ္တကြီးအတ္တနာထောအတ္တကြီးအတ္တကြီးကမိမိလောက်ထားတဲ့မဲခင်ဒီမင်းအတ္တနာမိမိနာထောကိုးကွယ်ရမယ်ဘရောဘာသာသူစီနာထောကိုးကွယ်ရစီကောပြရဘယ်မှာသာလင်ဖြစ်နေရနည်းအဲ့ဒါတွေထောက်ကြည့်တဲ့အခါကျတော့မှဘုန်းကြီးတို့ဓမ္မတွေမှာအော်ကိုယ်ကိုယ်ကအာကိုရမယ်ဆိုတာဒီအထယ်ကြီးကြီးပြောပြောနေကြရှင်းမလားဘာပြောနေကြသူ့ကျမ်းမှာပါစေသူ့ကျမ်းမှာသူ့ပဲအာကိုနေရတယ်ဆိုတော့ပြောလိုက်ကဘာကြောင့်လဲကတော့တော့ဘာကြောင့်လဲကတော့မေးကောင်းထုတ်တော့မှာအနိစ္စကြီးအာကိုနေဘယ်လိုဆိုကြမလဲဘယ်လိုမှတက်တဲ့လူကခိုင်းရောက်ကြီးကိုအာကိုနေပါလေဆိုရင်တော့ဖြင့်ဒီကံရောက်ပြုတ်ကြတယ်နော်သူပါသိရရှာတော့မယ်မသိဘူးလားအဲ့တော့ဒကာဓမ္မတွေလည်းခန္ဓာကိုယ်ကြီးကသာအာကိုနေကြတော့မယ်ဆိုခန္ဓာကိုယ်ကခေါင်းငါပြောခဲ့တဲ့ကံရောက်ကြည့်ပါပဲနော်ကံရောက်လို့ဘယ်နဲ့ကြောင့်ဆရာဘုန်းကြီးကဆိုရတယ်လို့ဆိုခန္ဓာကိုယ်ကအနိစ္စကြီးသဘောကျအဲ့ဒီအနိစ္စကြီးအာကိုနေတော့ဒီလိုဖြစ်နေမှကြုံမထင်ဘူးဆိုတာမလားဘူးဒါပါပြန်ကံရောက်ပြုတ်ကြရင်းမိကြပါလားဘာပြုတ်ကြအဲ့တော့ခန္ဓာကိုယ်ထဲမှာပြန်အာကိုးကြတခုမှမရှိဘူးသာဃာရံဖြစ်တဲ့မက်ပဲအာကိုးကြပါတော့
သဘောပါကြခန္ဓာကိုယ်ထဲမှာဖြင့်မဂ္ဂအကုပါတော့ရိမ့်မိကြဥမာမယ်သင်္ခါရရှင်မှာခင်ဗျားတို့ရှားထားတဲ့ပစ္စည်းတွေမရမကဘုရားသေးလိုက်ဒီကသေးလိုက်ရှားထားကြနော်နောက်ဆုံးတည်းဒီနေ့ပြောသလိုတူမိလောင်သလိုကြတော့ပေါင်ကိုယ်တော်မဆွမ်းနိုင်လို့ကိုယ်ရှာတတ်တာလေးတွေကကဲခိုင်ရလားမြဲလားလူပြာတွေအဲ့ဒါတွေကယူပက္ခဏာတွေကိုယ်တရားဓမ္မတွေပက္ခဏာတွေပါလိမ့်ကဲယူပက္ခဏာဆိုတော့ပြည့်ရှာတာပေါ့ပြည့်ရှာတော့အမိလောင်ခံရတဲ့ပုဂ္ဂိုလ်တွေကဒီလိုဖြစ်နေမှာမသိဘူးသိမြဲကြီးငယ်ကြကြပြည့်ကြသွားကြမလာဘူးလားအဲ့ဒါအာဟုလိုအဲ့လိုလားအာဟုပွန်လို့လားရှင်းမလားကောင်းပြီဒါဖြင့်ဘုန်းကြီးတို့ဓမ္မတွေအာဟုမှန်ဖို့ရဘယ်ဟာအာဟုရမလဲမဲ့ကိုရှာဘုန်းကြီးကဘယ်နဲ့ကြောက်အာဟုစစ်ပြုလို့ကြပါလို့တိုက်ပြန်ရပါလိမ့်မလဲလို့ဥက္ကမောင်မေးတဲ့အခါကိုယ်ဒုက္ခဖြတ်ပေးလို့မှန်ပါဗျာအာမကိုရမယ်တရားတော့မကိုရမှန်သိသဘောကျဒီတရားတွေကအနိစ္စလားအနိစ္စအဲအနိစ္စကိုသူဒီမဂ္ဂနဲ့မြင်လိုက်တဲ့အခါကျတော့ဩော်ဒါအနိစ္စပါလို့ပြီးတော့အာဟုရင်တဲ့ဒိဋ္ဌိလာသေးရဲ့အဲအခုပုဂ္ဂိုလ်ရဲ့စင်ရကိုလိုက်ရွှေရကိုလိုက်အဲဆင်းရဲ့အုပ်ကြီးအာကိုလိုက်အမျိုးမျိုးပုံမှာအာကိုနေတာဒါကြီးကမေးလောင်ပြာကြသွားတဲ့အခါကျတော့ဥက္ကမောင်အာဟုဖြစ်သေးရဲ့ရုပ်တရားတွေအနိစ္စတွေကိုပြရုပ်တရားတွေအနိစ္စတွေဆိုတော့အာကိုလို့ဖြစ်ကြရဲ့နိုင်ကြပြင်ဒကာရမလို့အာဟုရာရှိယနေ့ပါဟုဖြစ်ပါလိမ့်မလဲဆိုတာမပေါ်သေးဘူးဘာပေါ်ပါလိမ့်ဥပဒနာမဲ့နော်သူရည်ရည်နိုင်တော့ဘုရားမဖြစ်ရဖြစ်ပုံနဲ့ယနေ့တော့ပြင်ရှင်းပြောပါမယ်ဘယ်နာပြင်ဒကာရမတို့ခန္ဓာ၅ပါးကိုပြင်အမခိုးကြဘူးခန္ဓာ၅ပါးကိုပြင်ခန္ဓာ၅ပါးဆိုတော့ဒကာရမတွေချုပ်မြင်မှဆိုရင်ခင်ဗျားတို့ခုထိုင်နေတဲ့တပြုံလုံးนี่ลูซื้อได้ขนาด5บาทตะโกลงบ่เอยยูว่าหน่อยตบยะๆเอ้อล่ะตะคู่มาอามโกบาใช่มั้ยล่ะบารู้อาโกอ่ะอามโกบาเนี่ยไตตึงอ่ะบารู้สรุปอู้ตัพเพสังขารอนิจจังหมินปยุจจะเลยเนี่ยอาโกยังตวาดเลยไม่สรุปล่ะเอ้อล่ะอนิจจะเนี่ยอาโกด้วยใช่ภิญแกโลกยีหาเมียจะจะได้ยินทุจะได้เมียรู้จะได้จ้างคงจะได้สรุปอะไรธรรมะအခုအာဟုရလို့ဟောအနိစ္စဖြစ်လို့အနိစ္စမကြိုက်လို့ဖြစ်ရတယ်ဘယ်လိုမှကြမ်းအနိစ္စကိုမကြိုက်လို့ဖြစ်တယ်ဒါရင်ကောင်းကောင်းဆုံးသွားတယ်ဥက္ကမကြီးတရားဓမ္မတွေမငိုကြဘူးဘာလို့လဲလို့ဆိုအနိစ္စပြလို့မြေကြီးကြတာဘယ်လိုမှကြမ်းဒါပြန်ငိုကအနိစ္စသိတာနဲ့မနဲ့သိတာလားငိုကတဏှာလေးကြီးနဲ့သိတာလားအဲတဏှာလေးကြီးနဲ့သိတော့တောင်ကြီးပမာအာဟုရလှုပ်ထားလိုက်တာကိုမလို့ဘူးလားလို့ပြောတာဒီတောင်ကြီးကပြူသွားပြူသွားတဲ့အခါကျကိုရုံးနေဖို့ဆိုပြီးကလာမက်ပေါ်သလားဒုက္ခဒေါမနတာပေါ်သလားအဲ့ဒါသူဒုက္ခဒေါမနတာပေါ်တော့မဆုံးနိုင်သူ့သနာရပါလားအာဟုလဲငကူအာဟုကောင်းတာပါအာဟုလို့ဖြစ်နေတာလားဒါနဲ့သူ့ရောတော့ဝင်ကြီးပေါ့ရှင်းကြပါလားမြေကြတဲ့ပုဂ္ဂိုလ်ကြီးအာကိုရလွတ်မှုကြီးဆိုတာကိုသဘောကျ။ကောင်းပြီဒါဖြင့်ဒကာရမတို့ဒီလိုဝိပဿနာကိုမိုက်ဆက်အောင်ပွားကြအောင်ဆိုဒါဝိပဿနာမဲ့ပဲရှိသေးတယ်နော်။ဒါရင်ဒကာရမတို့အရှုခံတဲ့တရား73ရှုဉဏ်က5အရှုခံတဲ့တရားကရှုဉဏ်ကအဲ5တွေလောကီမေတ္တာဖြစ်ပါသေးတယ်။သဘောကျလား5တွေငါဒီလောကီမေတ္တာဖြစ်ပါရဲ့လောကုတ္တရာမဖြစ်ဘူးလားဒီဟာလေးဖြစ်ပြမဲ့ဖြစ်ပြမဲ့ဖြစ်ပြမဲ့နဲ့ဒကာဓမ္မတွေရှုတော့ရှုပါနော်လောကီမေတ္တာဆိုတော့ तू မပါဘဲနဲ့လေလောကုတ္တရာမဖြစ်ပါဘူးအာလံတကယ်ဒကာဓမ္မတော့လောကီမေတ္တာ၅ပါးမပါဘဲနဲ့လောကုတ္တရာမဖြစ်သွားတာဘယ်သူမှမရှိဘူးနိဗ္ဗာန်ဝင်တဲ့ပုဂ္ဂိုလ်တိုင်းမရှိဘူးလို့ဆိုနေတယ်ရှားစမ်းပါသဘောပါကြဒါဖြင့်လောကိမေဟာဘယ်လိုများ၈ပါးဖြစ်လာပါလိမ့်မလဲလောကိမေရနာဘကလောကုတ္တရာမဂ္ဂင်၈ပါးဘယ်လိုများဖြစ်လာပါလိမ့်မလဲဆိုတော့မေကွန်းကမထုတ်ဘူးလားလောကိမေကမဂ္ဂင်ဘယ်နှပါးပါလဲသမာဓိတိသမာသင်္ခါပသမာဝါယမသမာသတိသမာသမာဓိဒါပါမဲ့ပါလိမ့်လောကုတ္တရာမဂ္ဂကျတဲ့ဒီကံသမာဝါစာသမာကမ္မန္တသမာဓိဝဖြစ်လိုက်တဲ့ရှင်းမနေဘူးလား
နာကရှိဖြစ်အောင်ကြိုးစားပါပထမဘာဖြစ်အောင်လုပ်အောင်ဒုတိယဘာဖြစ်အောင်ဩော်ဒါဖြင့်ဒကာတော်မကနာကရှိဖြစ်ရင်သောတာပန်သောတာပန်နော်နာကရှိဖြစ်ရင်သောတာပန်ဆိုတာသိကြပါလားခိုင်းတာဖြင့်ဒီကံကရေတဲ့မင်းဒီသက္ကရာဥစ္စာလည်းကြွားပြီးကြွားတယ်ဒါရီဒီတိတ်ရှုစမ်းပါလို့ရှင်အန္တရာနှိပေးတာပဲသဘောကျလားဒါဘယ်သူကနှိပေးတာပါလဲဘယ်နဲ့យ៉ាងသူဒီရကနှိပေးပါဒါရီဖြစ်ပြကြီးရှုကြွားဒါရီအနိစ္စကြီးရှုကြွားဒုက္ခကြီးရှုကြွားအနတ္တကြီးရှုကြွားဒုက္ခဒိဋ္ဌာလို့လည်းရှုလို့ကြွားဘယ်နဲ့យ៉ាងတိတ်တုံးပါလိမ့်မလို့ဆိုတော့ခွန်းငါပရိစ္ဆေသမုပ္ပါရှင်းအောင်ပြောခဲ့ပြီရှင်ကံကရှင်နာဝိဇ္ဇာမုပ္ပါသက္ကရာဥစ္စေကခွာပြီးရဲ့ပြီးပြီဆိုတော့သဘောပါလားအဲ့ဒီကြားမှာဝိပဿနာနာဟုကိုရှုခိုင်းတယ်လို့ဒကာဓမ္မတွေမှတ်လိုက်ကြမှာနော်ကဲဒါကဝိပဿနာရှုတော့ရှုရင်ရှုရင်ဝိပဿနာရှုတော့ဒကာဓမ္မတွေကဲဒါတွေပြီးပါပြီဆိုတော့ရှုစရာတွေပဲပြီးတဲ့အခါကျတော့တခုပဲရှုရမယ်ဆိုတော့လည်းမသေးကြသေးဘူးလားတခုရှုတော့မယ်ဆိုတော့ဒကာဓမ္မတွေစိတ်ကြိတ်စိတ်ရှုဝေဒနာကြိတ်ရုပ်ကြိတ်အာသစ္စာကြိုက်ငါသစ္စာကြိုက်ငါသစ္စာရှုပဲဆိုတော့သတိပ္ပံ၄ပါးတည်းကတဘာဝကြိုက်ရရှုပါရှင်းကြပြီနော်ကဲအဲ့ဒါနဲ့ဘုန်းကြီးကစိတ်ကိုပဲတန်တန်ပြောနေတဲ့အတွက်စိတ်ကိုပဲဒကာဓမ္မတွေကရှုပါမယ်ဆိုပြီးရှုလိုက်တဲ့အခါကျတော့ဘယ်စိတ်ပေါ်ပေါ်ဒကာဓမ္မတွေရှုပေမဂ္ဂင်ပရမနဲ့ရှုပါမလားဒီဘယ်စိတ်ပေါ်ပေါ်မဂ္ဂင်၅ပါးနဲ့ရှုပလိုက်ရှုပလိုက်တဲ့အခါကျတော့ဒကာဓမ္မတွေကိုယ်ကြီးတွေကလည်းဆင်းပေါ်လိုက်ပြက်လိုက်ဒကာဓမ္မတွေကနောက်ကမင်းနဲ့ရှုပေးလိုက်ဆိုတော့ပြိဿဓမ္မကပြက်ပြံတော်ဘူးပြိဿဓမ္မကပြက်တယ်ဆိုတာသူပြက်တယ်လားငါပြက်တယ်လားဒုက္ခပြက်တာလားအဲသူပြက်ငါပြက်မထင်းနဲ့နော်ဘာပြက်တာလဲဒုက္ခပြက်ဘယ်လိုយ៉ាងဒုက္ခပြက်ပါလိမ့်မလို့ဒကာဓမ္မတွေကမေးဖို့မလိုဘူးလားအိုးဒုက္ခမြင်လို့ဒီဒုက္ခကိုမြင်လို့ဒကာဓမ္မတို့နောက်ဒုက္ခပြက်ဒုက္ခမြင်တဲ့ပုဂ္ဂိုလ်မှဒုက္ခပြတ်ရှင်းမလားဒုက္ခမြင်တဲ့ပုဂ္ဂိုလ်မှအေးဒါကြောင့်အမှန်အရေးကြီးပါလေဒုက္ခမြင်မှဆိုဒုက္ခသစ္စာပိုင်ပိုင်နေနေပြီးမှသမုဒိယသစ္စာနောက်ကပြတ်တာဘူးဒုက္ခသစ္စာပိုင်ပိုင်နေနေပြီးမှသမုဒိယသစ္စာနောက်ကပြတ်တယ်ဆိုတော့ကျင်납ဗလားကဲဒါဖြင့်ကျွတ်တော့ကသမုဒိယကိုအထုခဲရမှာလားဒုက္ခမြင်မှုတခုကျွတ်တော့လို့လားဒုက္ခမြင်မှုအလုတ်ကလည်းကျွတ်တော့လို့ဆိုတော့ရှင်းတတ်ပါလားဒါဖြင့်ခင်ဗျားတို့အလားလားဖြစ်ပြဒုက္ခသစ္စာကြီးမှာဒါဖြင့်ဖြစ်ပြမဲ့ဖြစ်ပြမဲ့နဲ့ခင်ဗျားတို့ပွားနိုင်တော့ပွားစမ်းပါသဘောကျလားဘယ်စိတ်လာလားစိတ်လာတဲ့စိတ်ကိုဘယ်လိုဆိုရမလဲအဲနောက်ကမြင်တဲ့စိတ်ကိုရှင်းကပြတဲ့စိတ်ကအနိစ္စနောက်ကမြင်တာကရှင်းကပြတာကနောက်ကမြင်တာကဒီလိုကြီးပွားနေပွားနေပွားနေသဘောကျလားပွားရကြလားကိုယ်စိတ်ကိုယူနော်ကိုယ်စိတ်ကိုယူပါဒကာဓမ္မကိုယ်စိတ်ကိုရှင်းလူများစိတ်လေဒီလိုပဲဆိုတာပေါ်လာပါလိမ့်မယ်အဲလိုယူပါများပြိတ္တကလားနေတဲ့အခါကျတော့ဒကာဓမ္မကဒီကပရိစ္ဆေသမုပ္ပါကမောင်ကိုရောမောင်ထွန်းလည်းနဲ့နောက်ကပြက်ပြက်နေတယ်ဆိုတာမသိကြဘူးသိကြတယ်နော်ဒါယူလို့ပြက်တာနော်မယူရင်မပြက်ဘူးဆိုတာသဘောကျကြခိုင်းတာဖြင့်ဒကာနဲ့ဒီလိုရှုပါများလာတော့ဒီစိတ်ကလေးတွေဖြစ်ပြဖြစ်ပြဖြစ်ပြနေရှိကဘယ်စိတ်ကလေးမဟုတ်တော့ဘူးဒကာဓမ္မတို့ကိုယ်တဏ္ဏပေါ်တဲ့စိတ်တွေကစိတ်ရဲ့လို့မပြောတော့ဘူးဖြစ်ပြဒုက္ခသစ္စာကြီးပြောတော့တယ်ဘယ်လိုပြောမလဲအဲ့ဒါကြောင့်ဘုန်းကြီးကခင်ဗျားတို့မမေ့အောင်လို့ခင်ဗျားတို့ရတာကဗာလိလေးနဲ့ခဏခဏပြောတယ်နော်သူကအိမ်ပတ်တိကိုလာရှုပါလို့ခေါ်တယ်လို့မပြောဘူးလေသူကပါလေအေးပတ်ဒီကိုအေးလာခဲ့ပတ်တာငါ့ကိုရှုပါပေါ်တဲ့စိတ်ကအေးလာခဲ့ပတ်တာရှုပါဘူးပါလေညာပေါ်တဲ့စိတ်ကပေါ်တဲ့စိတ်ကဘယ်လိုလဲခေါ်လို့ရှိပါလေလာရှုပါညီမလိုပြန်တော့လာရှုပါလေသူကမခေါ်ဘူးလားအဲ့ဒါကိုခင်ဗျားတို့ကလာပြီတော့သူကလာရှုပါဆိုရင်ခင်ဗျားတို့ကသွားပြအောင်သွားပါသဘောကျခင်ဗျားတို့ကဘာလုပ်ရမလဲ။ဘွားပြအောင်ဘွားပါဆိုတော့ဘွားပြအောင်ဘွားဆိုတဲ့ဥစ္စာကဒကာရမတို့အယံမသွားနဲ့။ဘွားဘာပါလိမ့်မလို့ဘယ်လိုဖြစ်နေတာပါလိမ့်မလို့ကိုယ်တိုင်မြင်အောင်ဘွားပါ။တော့တန်လေးကြီးကောင်းနဲ့လိုက်ပါ
ဘာနဲ့လဲရမလဲသံဃာကြီးကသံမဘတိကြဘောဆိုတဲ့အတိုင်းကိုယ်တိုင်မြင်လိုက်ကိုယ်တိုင်မြင်လိုက်တဲ့အခါကျတော့မရှိဒုက္ခသစ္စာတွေ့ဘာတွေ့မှာကျင်ကဲဒါနဲ့အခေါ်သမားကဘူးလေအလိုက်သမားကအခေါ်သမားကအေးအလိုက်သမားကအလိုက်တာနေလိုက်တာနေလိုက်ပြီးကာလနေတော့အေးလာခဲ့ပတ်သက်ရှုခါလို့သူကခေါ်တော့ခေါ်ရဘူးလိုက်လိုက်တဲ့အခါကျတော့မောင်နဲ့မောင်ကိုတော့သူကခေါ်တာခေါ်တယ်ခွင်းချုပ်ပါမချုပ်ဘူးလားဒါပြန်အနိစ္စကခေါ်တာဒုက္ခကခေါ်တာအနတ္တကခေါ်တာဆိုတာမသေးကြဘူးလားသေကြတော့ဒီကလိုက်လိုက်တဲ့အခါကျတော့အနိစ္စတွေ့တယ်ဒုက္ခတွေ့တယ်အနတ္တတွေ့တယ်ဒုက္ခသစ္စာတွေ့တယ်ဆိုတော့ဖြစ်ရတော့မယ်မဖြစ်ပါနဲ့ဆိုလို့ရသေးရလားဒါပြန်ဒကာဓမ္မတို့ခင်ဗျားတို့အမှန်တမ်းပဲစေတနာကြီးကြီးနဲ့ဆရာဘုန်းကြီးကဟောနေတယ်ဆိုတော့လည်းခင်ဗျားတို့သိတော့ပါပြီ။ဩဘယ်လိုများရှုအပ်ဖားမှာလိမ့်မလို့ဆိုတော့ပေါ်တဲ့စိတ်ကခေါ်လိုက်မယ်။လိုက်တဲ့စိတ်ကလိုက်ပြအောင်လိုက်ပါ။ပေါ်တဲ့စိတ်ကလိုက်တဲ့ဉာဏ်ကအဲလိုက်ပြအောင်လိုက်ပါဆိုတော့မခေါ်တဲ့အချိန်ကိုရှိပါမလား။မလိုက်မိတဲ့အချိန်များလေ။အဲ့ဒါဘုန်းကြီးကသိရင်ခေါ်တဲ့အချိန်ကတော့အချိန်တိုင်းခေါ်မှာပဲတစိမ့်ပြီးတစိမ့်ခေါ်မှာပဲခင်ဗျားတို့ကဗာပြက်နေကြမလိုက်မိမှာအမှန်တန်ဆိုမလိုက်မိတော့ညာတော့မလိုက်မိတော့တဏှာကချောင်းနေတော့တဏှာအရင်လိုက်သွားပြီမလိုက်မိတော့ဘယ်သူကလိုက်သွားတဏှာလိုက်သွားတော့ဥက္ကမမနာဘူးလားတဏှာလိုက်တော့တဏှာကဥက္ကမကကျုပ်လဲလဲထဲဦးမယ်ကံဟောကျုပ်လိုက်ဦးမယ်လို့ဆိုပြီးခင်ဗျားကအခုလိုသာလိုက်ရခြင်းခင်ဗျားတို့သိမဲ့တာတင်တော့ဇာတိဇရာမရဏလန်သွားပြီမသွားတယ်ဘူးလားအဲ့ဒါကြောင့်ခင်ဗျားတို့ဒီခေါ်တဲ့တရားကအိဋ္ဌပတ္တိခေါ်တယ်ဘုရားလိုက်တဲ့တရားကအိဋ္ဌပတ္တိခေါ်တယ်အိဋ္ဌပတ္တိခေါ်ရကိုသံဃိကကလိုက်ပါပေါ်ရအိဋ္ဌပတ္တိကိုခေါ်ရကိုဘုရားဓမ္မတို့မေးဦးမှာလားအခုဒီကံမမေ့မှာလားအိမ်ကြောင့်မမေ့မှာလားဒါလေးဆက်ချုပ်အောင်မှာဆက်ချုပ်အောင်မှာဒါနဲ့ဘုရားဓမ္မတို့အိဗတိကောအိဗတိကောဆိုတာခင်ဗျားတို့ဘုရားရှိခိုးနေတာတော့မေးလို့ရှိရတော့မရှိပါဘူးနော်။ဩအိဗတိကောဆိုတာငါတို့ကံတန်တစ်ပေါ်လာဝင်ဆိုတာကိုသဘောကျ။တစ်နံပါတ်ပေါ်လာတာကိုဘာဆိုကြမလဲ။နှစ်နံပါတ်ကံနဲ့လိုက်ရမှာကိုဘာဆိုကြမလဲ။အဲတစ်ကိုနှစ်နဲ့လိုက်။ဘယ်လိုမှားပါလဲ။တစ်ကိုအဲနှစ်နဲ့လည်းတဲ့ခါကျတော့ဘဒ္ဒဝါသနာမှာနှစ်စိတ်နဲ့သိရှင်လားတစ်စိတ်နဲ့သိရှင်လားဒါဖြင့်တိချုပ်ပြီးဒီကာလကွာပြီဆိုတော့နှစ်နဲ့သိရှင်နေတော့လိုက်တဲ့ဥစ္စာကသိရှင်နေတော့ဘုမာဘာကွာပြီတုံးဆိုတော့အိိဆာတွေ့တယ်ဒုက္ခတွေ့တယ်အနတ္တတွေ့တယ်ဒုက္ခသစ္စာတွေ့တယ်မဆုံးနိုင်ဘူးလားလိုက်တဲ့ပုဂ္ဂိုလ်မှလေလိုက်တဲ့ပုဂ္ဂိုလ်မှဓမ္မတော်ဘာတွေ့သေးလဲအဲ့ဒီတော့မှဒကာဓမ္မတွေကဩဒီတန်ဋိဋ္ဌိအိဋ္ဌပတ္တိကိုခေါ်ရဘူးဘာကားလဲရမလဲတန်ဋိဋ္ဌိခေါ်လိုက်တဲ့အခါကျတော့ဩငါတို့ဘယ်လိုများချူပြပါလိမ့်မလဲဆိုတော့မေးဖို့မလိုဘူးလားဘုရားကနာလုံးလုံးကဲအေးဆရာဘုန်းကြီးကတင်လိုက်တယ်အိဋ္ဌပတ္တိကိုခေါ်ရဘူးတန်ဋိဋ္ဌိကလိုက်ပါလို့ဆိုတော့တန်ဋိဋ္ဌိကိုပြီးတော့ခမည်းတော်ရွတ်ကြည့်ပါဠိပါတို့မယ်ဩအက္ခာလိကိုအခါမင်းချူပြတဲ့ဆိုရင်တဏှာဥပါဒံကံနဲ့ချုပ်ဖို့တဏှာဥပါဒံကံနေပဲနော်ဘာဖြစ်လို့ချုပ်ကြုံဆိုလို့ရှိတယ်ကော။ဩအက္ခာရိကခန္ဓာဉ္စုပိဆိုင်။ခင်ဗျားတို့သံဃာဒုက္ခဝိမတ်တရားတွေဥက္ကမဘယ်နဲ့ချုပ်။သံဃာကဒုက္ခဝိမတ်တရားတွေဒကာဓမ္မတွေမချုပ်သေးဘူးလားချုပ်။ဘာလဲ။အဲ့ဒီချုပ်တာသူများခံရရလားရှုတဲ့ပုဂ္ဂိုလ်ခံရရလား။ဒီအက္ခာရိပေါ်ရလေ။မရှုတဲ့ပုဂ္ဂိုလ်မှာအက္ခာရိကိုယ်ကိုလာရလား။ဒါဖြင့်ဩဝါယင်းလေးသံဃာဒီတန်းရှုတာနဲ့ဗန္နေဒီအိပ္ပတ္တိကိုခေါ်ရဘူးဗန္နေဒီကောနဲ့လိုက်တာနဲ့အခါလီကောဆိုပြီးကြတာတဏှာဥပါဒံကံနေချုပ်ပြီးရမ်းတာဖြစ်တယ်တဏှာဥပါဒံကံနေချုပ်ပြီးကြလားရှင်းမှာပဲကဓမ္မတို့လေနောက်ကြတော့ရှုပါများတော့ဒါလေးကရှုရကိုရှိသေးရဲ့ဟောသင်္ခါရဒုက္ခတွေချုပ်သွားမချုပ်ဘူးလားဟောသင်္ခါရဒုက္ခတွေချုပ်ပါရည်ရဲ့မဲ့ခင်ချုပ်ပါတယ်ဓမ္မတို့ဖြစ်ပါတယ်ဖြစ်သေးဘူးလားအဲ့တော့သင်္ခါရဒုက္ခချုပ်ရသင်္ခါရတွေကုံညာကိုဒီမက်ကံသွားနေဒီသင်္ခါရဖြစ်ပြမြင်နေရလားအဲသူအရင်ဆုံးကရှုပ်နေတုန်းကတဲ့သင်္ခါရတွေကုံညာဘယ်တော့မှမြင်ဘူးတဲ့သဘောပါလားအ
ခုတော့ဘယ်နဲ့ရံသင်္ခါရကုံညာနိဗ္ဗာန်မြင်ပါလိမ့်မယ်မေးလို့ရှိရင်ဒကာဓမ္မတွေရေးမိလားဒိဋ္ဌိခွာပြီးမှရှုတဲ့အတွက်နိဗ္ဗာန်ပေါ်လာသဘောကျလားဒိဋ္ဌိခွာပြီးမှရှုတဲ့အတွက်နိဗ္ဗာန်ပေါ်လာတယ်ဆိုတာသိကြကြပါလားဒါဖြင့်ဒကာဓမ္မတို့သုံးလုံးနဲ့ပါပဲသံဒိဋ္ဌိကိုခေါ်အိဋ္ဌိပတိကိုခေါ်ရဘူးဘာလို့ကသံဒိဋ္ဌိကိုနဲ့လိုက်ရလို့ရှိရင်လိုက်တဲ့ပုဂ္ဂိုလ်ဘာရှုပေးတော့အဂါလီခေါ်လာအဂါလီခေါ်ဆိုရင်တဏှာဥပါဒံကံလာသေးရဲ့မလာလို့ရှိရင်ဇာတိကရမရဏတွေရောဒါဖြင့်ဇာတိကရမရဏချုပ်ရဘာခိုင်းရောဩော်ဒါဖြင့်ဇာတိကရမရဏချုပ်ရနိဗ္ဗာန်ဆိုတဲ့ဥစ္စာကဒီနိဗ္ဗာန်ကတခါလေဒီမှာအသက်ရှင်ဆုံးဒီရက်လားပေါ့သဘောကျဒီရက်ရှင်ဆုံးတဏှာဒုက္ခလည်းချုပ်ရအတ္တနာနိဗ္ဗာန်ကဒီမှာမပေါ်ဘူးလားဒါဖြင့်နိဗ္ဗာန်ကမက္ကတာအာရမဏပြည့်စင်တာပြည့်စျောဆိုတာကိုကောင်းကောင်းကျင့်နာပါဒါနဲ့ရှင်ဆန်းကရမ်းတာဖြစ်တဲ့ဒိဋ္ဌိခွာပြီးမှရှုတဲ့အတွက်ရိမ့်မရဘူး။ဒါရင်လေဒီရင်တော့ကြလို့